ကရင်ပြည်နယ်မြအရီမြို့မှာတည်ဆောက်နေတဲ့အောက်ဆီဂျင်ဆက်ယုံအတွက်ဆက်ပစ္စည်းတွေဩဂလော့15ရင်းနေတဲ့နံနက်ပိုင်းကရရှိလာပြီးဖြစ်ရာအခုလမကုန်မီထုတ်လုပ်နိုင်တော့မယ်လို့သိရပါဗျ။ကိုဗစ်ကြတ္တိယလိုင်းကရက်ကြောင့်မြအရီမြို့တွင်ဇူလိုင်လအတွင်းကရောဂါပိုးကုသမှုနဲ့လူသေဆုံးမှုများပြလာခဲ့ရှိခဲ့ပြီးအောက်ဆီဂျင်လိုအပ်ချက်မြင့်တက်လျက်ရှိတဲ့အတွက်တပတ်ထိုင်းနိုင်ငံမှဝယ်ယူဖြည့်ဆီးခဲ့ကြရာအခက်အခဲများစွာဖြစ်ပေါ်ခဲ့ပါဗျ။အဲ့ဒီအောက်ဆီဂျင်လိုအပ်ချက်ကိုဖြည့်ဆီးနိုင်ရန်မြအရီ Foundation အဖွဲ့အစည်းသားများ ਨੇ မျိုးပေါ်ကစေတနာရှင် များသက်ဆိုင်ရာတာဝန်ရှိသူများကဆက်ယုံတိဆောက်ရေအောက်ဆီဂျင်ထုတ်လုပ်တဲ့ဆက်ဝဲယူရီတို့ကိုစောင့်ရွက်ခဲ့ပါတယ်။ယခုအခါဆက်ယုံတိဆောက်ရေးမှာ60ရာခိုင်နှုန်းတာ PC တေး၍ဆက်ကိုချက်ချင်းတက်ဆင်လဲပတ်နိုင်ခြင်းမရှိသေးတော်လေ။လာမယ့်နှစ်ပတ်အတွင်းအော်ဂုလမကုံမီစတင်လဲပတ်ထုတ်လုပ်နိုင်တော့မှာဖြစ်တယ်လို့သိရပါတယ်။စိုပါအောက်ဆီဂျင်ထုတ်လုပ်တဲ့ဆက်ဟာတစ်ရက်လင်း40လီတာ OG 100ပါထုတ်လုပ်နိုင်မှာဖြစ်တာကြောင့်ညရိခရိုင်ပြည်သူစေယုံကြီးတင်ငဲညီအောင်ဆစ်စေရောကိုဗစ်စင်တာများနှင့်စေတနာလူမှု ကြေဇာကြီးအသေးအဖွဲများပြည်သူများဤအောက်ဆီဂျင်လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်တော်မေလို့သိရပါပါတယ်။